ကြီးလူသားနဲ့လူတွေတက်ကိုကက်ပရှင်ကနေအမိုက်စာလုပ်ပေးထားတာပါခင်ဗျာကက်ပရှင်ရဲ့လက်ကိုတိုင်းချင်းချားပြပါလေခင်ဗျာ